ဒီကနေ့ညဒရင်လေးနဲ့ငယ်ကိုကောင်းတော့တင်ကြတင်နေပေါ့နော်ပထမဒရင်တပုတ်အနေနဲ့တော့မန္တလေးမြို့ပေါ်ကပြပူလာတဲ့ဒရင်အကြောင်းအရာနှစ်ခုပေါ့ဗျာအကြောင်းအရာနှစ်ခုမှာပထမတစ်ခုကတော့ဒီဝေပေးကိပေးအထိုင်တွေကငွေသွင်းမဲ့လက်ခံပြီးတော့ငွေထုတ်မပေးဘူးဆိုပြီးတော့ဖုံးဆက်လာတယ်ပေါ့ဗျာအဲကျွန်တော်ကလည်းအကြံပြုလိုက်ပါတယ်အဲ့ဆိုင်ကိုပြန်သွားလိုက်ငွေထုတ်မခံဘူးလားငွေထုတ်မခံရင်အဲ့မှာဓာတ်ပုံရိုက်ပြီးတော့တစ်ခါလဲပို့လိုက်တက်ဆိုင်ရာကိုလည်းတွားပြီးတော့တစ်ခါတည်းတိုင်လိုက်အဲကျွန်တော်အဲ့ဒီလိုပဲကြံပြူပါတယ်အဲ K ပေးဝေပေးအေဂျင့်နေမှာပေါ့ဗျာနော်ငွေထုတ်မပေးဘူးငွေထုတ်မပေးဘူးလို့ပြောရင်တစ်ခါတည်းအဲ့ဒီဆိုင်ကိုမှတ်တမ်းယူဓာတ်ပုံရိုက်ဆိုင်နံပါတ်မှတ်တစ်ခါတည်းတက်ဆိုင်ရာကိုတွားတိုင်ပါလို့ပဲကျွန်တော်ဒီကိစ္စနဲ့ပတ်သက်ပြီးတော့ပြောချင်ပါတယ်ကျွန်တော်တို့မေးမြန်းထားတာကျွန်တော်တို့သိရတဲ့အခြေအနေရတရားဝင်ခွင့်ပြုထားတဲ့ Mobile Banking နေလက်ပတ်နေတယ်ဆောင်ရွက်နေတယ်အဲ့တော့ဒီ BB ဝရမ်းပြေးတွေကတော့ဒီပေါ်မှာပေါက်ရပေါက်ပန်းလေးတွေလိုက်ပြီးတော့လုံးကြံဖန်နေတဲ့အခါမျိုးမှာကတောင်ကနေနေဖြစ်နေတယ်ပေါ့ဗျာအဲအဲ့ဒီလိုဖြစ်အောင်လုပ်တဲ့လူတွေကိုအဲ့ဒီလိုတိုင်လိုက်ပါတက်ဆိုင်ရာကဘယ်လိုရေးယူမလဲသူတို့စီစစ်လိမ့်မယ်သူတို့ဆောင်ရွက်လိမ့်မယ်အဲ့ဒီလိုတော့လုံးကြံမှာဖြစ်မယ်ပေါ့ဗျာနော်ဒါကနိုင်ငံတော်ရဲ့ရန်တရားကိုတော့ဗျာတဏီမဟုတ်တဏီနဲ့ကိုမတိဒုက္ခရောက်အောင်လုပ်နေတာပေါ့သူတို့လုပ်တဲ့အလုပ်ကနိုင်ငံတော်ကိုထိခိုက်တာတော့မဟုတ်ဘူးပေါ့ဗျာပြည်သူလူထုကြောင့်မှာအခက်အခဲဖြစ်တာဒုက္ခတွေဖြစ်တာအဲမှာပိုလေးတွေကြောကြောအတန်တွေထွက်လာတာပေါ့နော်။အမှန်ကရောတော့အရာအလုံးဟာပြည်သူဒုက္ခကြီးပါပဲ။အစိုးရကလည်းဒုက္ခမရှိဘူး။အစိုးရကဆိုတာကဗျာပြဿနာတစ်ခုပေါ်လာရင်ဒီပြဿနာကိုဘယ်လိုဖြေရှင်းမလဲ။အဲဒါပါပဲပေါ့နော်။အစိုးရကတော့ဖြေရှင်းဖို့ပဲနီလန်းဆောင်ပါပေါ့။ဒီနီပင်းပတ်တွေရဲ့အတွေးမှာတော့အပြည့်ဖြတ်မိတ်ဆာတွေရဲ့အတွေးမှာတော့ဒီလိုမျိုးလုံးလိုက်လို့ချင်းအစိုးရပဲချက်ချင်းပြုတ်ကျသွားတော့မှလို့လို့အဲသူတို့ဖန်ပြီးသမျှဒုက္ခအဲခင်ဗျားတို့ပြည်သူတွေခါးခီးခံကြအနာရူပီတွေကာစီခံကြရတာအဲဒါပြည်သေးဝရံပြေးကြီးရဲ့လောရက်ဒီပေါ်မှာလှုပ်ဆောင်မှုတွေပေါ်မှာတော့လိုက်ပါပြီးတော့စီမျောမနေကြနဲ့လို့တတိပေးလို့ပါတယ်နောက်တစ်ချက်ကလည်းဗျာကျွန်တော်တို့ဒီအခုလက်တလောကလာကဒါမန္တလေးကသတင်းပါပဲပေါ့ဗျာနော်ကျွန်တော်မြို့နယ်နာမည်ကိုထည့်မပြောပါဘူးမန္တလေးမြို့နယ်ကြီးအများကြီးရှိတယ်ပေါ့ဗျာအထားကတော့ကျွန်တော်မြို့နယ်နာမည်ထည့်မပြောချင်ပါဘူးအဲဒါတချို့တော့လာဝကယုံနေမှာတဲ့တချို့တော့လို့ကျွန်တော်ပြောတယ်နော်လာဝကယုံနေမှာယုံထဲမှာပွဲစားရှိတယ်အဲ့ဒီပွဲစားတွေကအခုဗျာသမကတ်နဲ့ကျွန်တော်တို့မမုံနေဒီစကူကတ်နဲ့လဲနေပြီပေါ့နော်အဲ့ဒီလဲနေတဲ့ကိစ္စမှာလဲပွဲစားတွေခံနေတဲ့ဂျားကန်တွေနဲ့လုံနေရတယ်ဆိုတာမျိုးတွေသတင်းကြားလာရတယ်ပေါ့ဗျာနော်အဲ့မှာ2000 3000ကနေနောက်ပိုင်း5000တသိန်းနေဖြစ်လာပြီပေါ့ဗျာဆိုတော့ဗျာအများပြည်သူကတိပါတယ်လာဝကရဲ့သဘောကိုလည်းအများပြည်သူကတိပါတယ်ငွေပေးရင်လွယ်တယ်ငွေမပေးရင်မလွယ်ဘူးဆိုတာတိပါတယ်ဒါကလည်းခက်ဆက်ဆက်ပါဆိုတော့ဒီနေ့ဒီချိန်ဒီခါကာလမျိုးမှာတော့ဗျာအလုံးအမင်းတွေကမလုံးတင်ဘူးပေါ့ဗျာမလုံးတင်ဘူးဆိုတာကအများပြည်သူကလည်းသိပြီးတော့နှမျောတွန့်တူတတ်တာမဟုတ်ပါဘူးသူတို့တက်နိုင်တဲ့9000 10000ဒါမျိုးဆိုရင်မညိုညင်ပါဘူးပေါ့ဗျာနော်ဒီကြည်ပြည်သူပေးကြပါလားအခုက9000တသိန်းနေဖြစ်လာပြီဆိုတော့ကြောစရာဖြစ်လာပြီပေါ့ဗျာအဲ့တော့ဗျာကျွန်တော်ပြောမယ်အဲ့ဒီမှတ်ပုံတင်တို့အိမ်တော်သူဖေရားတို့အဲ့ဒီလိုမလျော်ကန်တဲ့ငွေကြီးပမာဏတောင်းရင်မလုတ်ကြပါနဲ့မလုတ်ဘူးဟေးလို့သာတရားဝင်ပြောခဲ့။ဘာကြောင့်မလုတ်လဲဆိုတာကိုလည်းအဲ့ဒီယုံရှိမှာအော်ခဲ့ကြဗျာ။အဲ့ဒီယုံမှာကအဲ့ဒီလိုပွဲစားတွေနဲ့အဲ့ဒီလိုလုံနေခြင်းကြောင့်ငါတို့မှတ်ပုံနဲ့လည်းမလုတ်တော့ပါဘူး။အိမ်တော်သူတွေကလည်းမလုတ်တော့ပါဘူး။အဲ့ဒီလိုသာအော်ပြီးတော့ခင်ဗျားတို့ဖတ်ခဲ့ကြ။နော်အဲ့ဒီလိုခင်ဗျားတို့ကသတင်းပေးပို့တဲ့အခါမှာဟိုယုံမှာဒီယုံမှာဗဇက်ကပြောလို့တော့မရဘူး။အဲ့လက်တွေ့အဲ့မှာမှတ်တမ်းလေးဓာတ်ပုံလေးတွေယူလာဓာတ်ပုံလေးတွေယူလာမှတ်တမ်းလေးတွေယူလာအဲ့ဒီမှာပွဲစားတွေကဘလို့လုတ်ထားနေတယ်ဆိုတာလေးကိုအသေးစိတ်ချက်လိုက်နဲ့ရေးပို့အဲ့ဒီတော့မှဗျာကျွန်တော်တို့ကလည်းသတင်းလုတ်ပြီးတော့ပြောလို့ရတာပေါ့နော်ကျွန်တော်ကသိပါတယ်အဲတချို့အုပ်ချုပ်ရေးမှုတွေဆိုရင်ဗျာတချို့မိသားစုဝင်တွေကအိမ်တော်သူတွေရေးပြောင်းတာနဲ့တဘာဝဘေးတန်းနဲ့ကြောက်ဆုံးသွားတာရှိတယ်ပျက်စီးသွားတာရှိတယ်အဲ့ဒါမျိုးပြန်တောင်းရက်ကြီးအုပ်ချုပ်ရေးအစင်းကဟာမျိုးကတော့ဗျာဒီအိမ်တော်သူတကောင်စီရင်ပြန်လုတ်တဲ့ကိစ္စမျိုးကို2သိန်းလောက်မရလို့လက်မှတ်ထိုးမပေးဘူး2သိန်းလောက်မရလို့ထောက်ခံစာလုံးမပေးဘူးကျွန်တော်တို့တိုင်းပြည်ရဲ့အုပ်ချုပ်ရေးရန်တွေကဘလောက်ပေါ့နှလုံးနာစရာကောင်းလဲဆိုတာအဲ့ဒါတက်သေးတယ်ပါပဲရှိတယ်တချို့အိမ်မှာခြံပွဲစားလုပ်နေတဲ့အုပ်ချုပ်ရေးမှုတွေရှိတယ်ခြံပွဲစားလုပ်နေတဲ့ခြံတစ်ခွက်ကို2သိန်းလို့3သိန်းလို့နဲ့လက်မှတ်ထိုးပေးနေတယ်မဟုတ်လှုပ်ရှားကြပါကျွန်တော်ကအတော်ဝင်နဲ့လှုပ်ပိုင်ခွင့်ရရင်လှုပ်ရှားကြသို့တော်ဗျာခွေးစားတော့မစားနဲ့ပေါ့နော်ကျွန်တော်ကဒီလိုမျိုးအပြုသဘောဆန်ဆန်ပြောတာပါအများပြည်သူပေးနိုင်ကမ်းနိုင်တဲ့ပမာဏမျိုးစားအဆင်ပြေပါတယ်အလွန်အမင်းခွေးစားစားတဲ့အခါကျတော့ဗျာပြည်သူလည်းညုံညင်းတယ်ပြည်သူပဲအဲပြည်သူကညုံညင်တဲ့နေရာမှာခင်ဗျားတို့ကတညုံညင်သွားတာမဟုတ်ဘဲနဲ့အစိုးရနာမည်တက်ပြီးတော့ပြောတဲ့အခါကျတော့အစိုးရလည်းတိတ်ခါကြတမတော်လည်းတိတ်ခါကြပေါ့ဗျာနော်အ
အဲ့လိုတွေကြောင့်ကျွန်တော်လောကတာဝန်ရှိသူများကိုလည်းအမှုညို့မေတ္တာရပ်ခံပါတယ်ဗျာခင်ဗျားတို့ပဲစီမံချက်တွေအမျိုးမျိုးနဲ့ဟုတ်လားဘဏ်ငယ်စီမံချက်1နဲ့3လိုက်ပြီးတော့လုတ်ပေးနေတာပဲအဲ့တော့ဒီပြည်သူလူထုမှာလိုအပ်ချက်ဖြစ်နေတယ်မပုံနေလာလုတ်တယ်စမကပြောင်းလဲရမယ်ဆိုလို့စမကလာလုတ်တယ်နိုင်ငံတော်ရဲ့အစီအမံထဲမှာငွေကြေးရယူရမယ်ဆိုတာမပါပါဘူးအဲ့ဒါကိုခင်ဗျားတို့ကတော့ကမှဖြစ်အောင်လုပ်တယ်လာပြီးတော့နိုင်ငံတော်ရဲ့အစီအစဉ်မှာပူးပေါင်းပါဝင်ဆောင်ရွက်တဲ့လူတွေကိုအတိဒုက္ခရောက်အောင်လုပ်တယ်ငွေပေးတဲ့လူဆိုရင်နေချင်းပြီးချက်ချင်းငွေမပေးတဲ့လူဆိုရင်ဟိုဟာလိုသေးတယ်ဒီဟာလိုသေးတယ်လိုအပ်ချက်တွေမပြည့်စုံနိုင်တော့ဘူးပေါ့ဗျာအဲ့တော့ဒါလုပ်တဲ့လူတွေကသဘောပေါက်လာတာပေါ့ရစ်လာတယ်မြင့်လာတယ်အဲအဲ့ဒီမှာပွဲစားနဲ့ပေးလိုက်ဘာမှမလိုတော့ဘူးဘာမှမပေးလိုက်လဲအဲ့မှာကတ်ထွက်လာလိမ့်မယ်အဲ့ဒီလူတွေကတော့ဗျာရုပ်ပဲ့လွန်းနေပေါ့ဗျာနော်စုပ်ပဲ့လွန်းနေပေါ့မလုပ်ကြပါနဲ့ကျွန်တော်ကအလေးနဲ့မေတ္တာရပ်ခံပါတယ်ဒါကတော့မန်မီဘက်ကသတင်းပေါ့ဗျာနော်တခြားဒေတာတွေမှာလည်းဒီကိုအခက်အခဲရှိတာမျိုးတွေရှိမှာပေါ့အဲလုတာကတော့လည်းလုတ်ပေးနေတာပဲစာတင်ကြောင်းတွေမှာလည်းလိုက်ပြီးတော့မတ်ပုံတွေနေလုတ်ပေးနေတာပဲတကောင်တင်းနေလည်းပြန်ပြီးတော့လုတ်ပေးနေတာပဲအဲ့လိုလိုလုတ်ပေးတဲ့ဈာမားမှာသူတို့ကဟွန်တန်းတွေကအဲတချို့နိုင်ငံတော်အကြီးအကဲတွေပြောတဲ့စကားရှိတယ်ပေါ့ဗျာဟွန်တန်းစိုးတွေပေါ့ဗျာအစိုးရကိုစိတ်ခါကြောင်းလုတ်တဲ့ဟွန်တန်းစိုးတွေကလည်းခဲ့ဆက်ဆက်ကိုရှိနေတာပဲတော်ဝင်တဲ့လုံပိုင်ခွင့်ကိုအကြောင်းပြုပြီးတော့အများပြည်သူကိုကုတ်သွေးဆုပ်လိုက်ရမှာကျေနပ်တယ်ဆိုတဲ့အမျိုးပေါ့ဗျာနော်အဲဒီလိုဟာမျိုးတွေကလည်းအများတန်းကိုစီနေတဲ့သဘောဖြစ်ပါတယ်ဒါကတော့အပြည်သူလူထုကြားမှာကြုံတွေ့နေတဲ့အခက်အခဲအခြေအနေလေးတွေနဲ့ပတ်သက်လို့တင်ပြခြင်းဖြစ်ပါတယ်တော်ဝင်ရှိသူများအနေငယ်ထိမ့်သိမ့်ဆောင်ရွက်နိုင်ဖို့ပေါ့ဗျာနော်ဒါကတစ်ချက်ပါနောက်တစ်ချက်ကတော့ဗျာဒီကျွန်တော်တို့ဗဒတ်ရှိတဲ့မြို့နယ်တွေပေါ့ဗျာနော်ဗဒတ်ရှိတဲ့မြို့နယ်တွေဆိုရင်ဒါအများပြည်သူအတွက်အပြစ်မဲ့ပြည်သူတွေအတွက်တနည်းမဟုတ်တနည်းနဲ့တော့နှံ့နေရရှိတယ်ဗရက်လက်ထဲမှာလက်နှက်ရှိတယ်ဓမြတိုက်ချင်းတိုင်းမဲ့ဝင်ပြီးတော့ပြစ်တတ်တာမျိုးလုပ်ချင်းလုပ်မယ်အစင်တစိုက်လုပ်နေတာပါနော်အစင်တစိုက်လုပ်နေတာပါအဲ့ဒီလိုလုပ်နေတဲ့အခြေအနေမျိုးပါဗျာတချို့သောမျိုးနယ်တွေမှာတာဝန်ထမ်းဆောင်နေတဲ့ကျွန်တော်မျိုးနယ်တွေနာမည်တက်ပြောလို့ရတယ်နော်ဒါမဲ့သူတို့တွေတာဝန်ထမ်းဆောင်နေတဲ့သူတွေကိုဗျာဟိုထိကြိုက်သွားမှသို့လို့ကျွန်တော်ကိုယ်တိုင်ကိုယ်ကမထိကြိုက်စေချင်ဘူးကျွန်တော်မျိုးနယ်တွေချမ်းပြီးတော့ပြောလိုက်ကိုမျိုးကိုနယ်ထဲမှာဗရက်ရှိနေတယ်ဘဲရွာမှာဗရက်ရှိနေတယ်အဲဘဲရွာကဗရက်တွေကအများပြည်သူကိုဘလို့ဒုက္ခပေးနေတယ်အဲ့ဒါကိုကိုမျိုးနယ်ထဲမှာဗရက်ရှိတာကိုရှိပါတယ်လို့မပြောရတဲ့သူတွေလည်းရှိတယ်အဲ့ဒါဘာသဘောလဲအဲ့ဒါကဘာသဘောလဲဆိုတော့နိုင်ငံတော်လူကြီးတွေကိုလိန်တာနိုင်ငံတော်လူကြီးတွေနိုင်ငံတော်အကြီးအကဲတွေကိုလိန်ညင်တာဗရက်ရှိပါလျက်နဲ့မရှိပါဘူးကျွန်တော်နယ်ထဲမှာအိတ်ကျန်ပါတယ်ကျွန်တော်နယ်ထဲမှာစုပူအကျန်ဖတ်တင်းလုံနေတဲ့သူတွေမရှိပါဘူးလိန်ညင်တာလိန်ပြီးတော့နာမည်ကောင်းလို့ရင်တော့အဲ့ဒါကြီးကတော့မတင့်လျော်ဘူးလေကျွန်တော်လည်းဒီမှာပဲမြို့ပဲရောဘဲရောမှာဗရက်ရှိနေတယ်ကျွန်တော်တို့ဘလို့နှိမ်နှင်းလိုက်ပါတယ်အဲ့ဒီလိုလုတ်ပြီးတော့နာမည်ကောင်းယူရမှာခင်ဗျားတို့နာမည်ကောင်းလို့ရင်တဲ့ပုံစံကလည်းနည်းနည်းတော့လွဲနေသလားလို့ဒါကတော့ဗျာခင်ဗျားတို့လည်းဒီနိုင်ငံတော်တာဝန်ထမ်းဆောင်နေတဲ့လူတွေဆိုတော့ဘလို့နာမည်ကောင်းယူရမလဲခင်ဗျားတို့ကတော့ပိုသိမှာပေါ့အဲ့တော့နာမည်ကောင်းရဖို့အရေးကိုဗရက်ရှိပါလျက်နဲ့မရှိပါဘူးလို့လိန်တဲ့သူကလည်းလိန်တယ်ဗရက်ကိုနှိမ်နေရမှာကိုလည်းမတိကျုံကျုံပြုတ်ပြီးတော့နေတဲ့သူကလည်းနေလို့အဆင်ပြေသလိုပေါ့ဗျာနော်ဒီခင်းချင်းကြီးမှာအဆင်ပြေသလိုပေါ့ဒီလိုလုပ်နေကြတာတွေကလည်းမလျော်ကံဘူးလို့တော့မြင်မိပါတယ်ဒါလေးကိုလည်းဆွေးနွေးတင်ပြပါရစေဗျာဒီကနေ့သတင်းထုတ်ပြန်ချက်တွေမှာကြည့်လိုက်ရင်တော့ကျွန်တော်တို့မနေ့ကစပြီးတော့ထုတ်ပြန်ထားတဲ့သက်ဆိုင်ရာဌာနများမှာအမိမဲစည်းရင်းဝင်နေတဲ့သူတွေမီမဲစင်းကပယ်ချက်လို့လေရင်ပေါ့ဗျာနော်ပယ်ချက်လို့လေရင်တပ်ဆိုင်ရာဝန်ကြီးဌာနများမှာတွားရောက်ပြီးတော့ဖြေလျှော့ပေးဖို့ပယ်ချက်ပေးဖို့တောင်းဆိုနိုင်ပါတယ်ဒါကိုဒီကနေ့လည်းထပ်ပြီးတော့သတင်းထုတ်ပြန်ထားပါတယ်CDN လို့လို့ဟိုရောင်ရောင်ဒီရောင်ရောင်ပေါ့ဗျာနော်တချို့ကဗျာ CDN မလုပ်ဘူးဗျာအခုဒီသက္ကတိုင်းဒေတာကြီးတွေကတချို့မြို့နယ်တွေမှာဆိုရင်ဒါလုံလုံရေးတပ်ဖွဲ့ဝင်တွေကိုယ်တိုင်ကျွန်တော်တို့ကပြောပါတယ်တချို့မြို့နယ်တွေမှာဘယ်လိုဖြစ်လဲဆိုတော့အဲအုပ်ချုပ်ရေးပိုင်းဆိုင်ရာတာဝန်ရှိသူတွေကဟိုဗဒတ်အကျန်းဖတ်တယ်မလာခင်တော့သူတို့ကဟုတ်တယ်မြို့နယ်ယုံမှနေနေတာပဲအဲဗဒတ်အကျန်းဖတ်တယ်လည်းလာပြီလဲဆိုတော့သူတို့ကကိုလိုယုံပြီးတော့ပြေးသွားတယ်ဟောအဲ့ဒီမှာတမလို့သားတွေကအဲ့မှာမြို့နယ်အုပ်ချုပ်ရေးကောဒီအကျန်းဖတ်ကာကွယ်ရေးကောအကုန်လုံးလုပ်ရတာအဲ့ဒီပြေးသွားတဲ့သူတွေကဖဲမှာသွားပြီးတော့လှုပ်လှုပ်နေလဲဆိုတော့ဟောဒီအကျန်းဖတ်ပြည်ရဲ့နေအကြောင်းသူတို့ထွက်ကတိန့်ဆောင်ဖတ်ပြေးလာရပါတယ်အဲ့မှာတိုင်းယုံမှသွားလှုပ်ဟောအစောကြီးတွေကမလှုပ်ချင်ရင်လည်းမလှုပ်နဲ့ပေါ့ဗျာအုပ်ချုပ်ရေးဒီအကြပ်ဖက်ဘေးရနေကာဝေးရေးတမတော်သားတွေတမတော်ရာရှိတွေကသူတို့အချင်းပြေအောင်စီစဉ်ပါပေါ့အဲ့ဒီလိုမဟုတ်ဘူးသူတို့ကဗဒတ်မလာခင်အထိတော့
ဟုတ်တယ်လို့လိုပဲနေနေကြတယ်တကယ်ရေးရဲ့အကြောင်းလဲဆိုတော့သူတို့ကခြေစုံအပြေရောအဲ့တော့မှတမန်တော်သားတွေကလုပ်တွေချုပ်ပေါ်တာပေါ့ဗျာဟုတ်ချုပ်ရေးတွေရောဒီအကြဖတ်ပေးရနေကာကွယ်ရေးတွေရောအဲ့ဒီလိုတွေဖြစ်ကုန်တာဟောသူတို့ကအထွေဥက္ကဋ္ဌတွေကအတန်ယုံလို့တခြားယုံနေမှာသွားပြီးတော့သူတို့ဒီလိုတွေအချိန်တွေကြောင့်တန်ယုံမှာအလုပ်ဝင်လုပ်ခွင့်ပြုပါဆိုတဲ့ပုံစံမျိုးလေဟုတ်ဘူးကျွန်တော်ပြောတာကသူတို့ကလည်းအဲ့ဒီလိုလုပ်လို့လည်းအပြစ်မြင်တာတော့မဟုတ်အစောကြီးကလေးကအဲ့ဒီလိုအနေထားတွေမြင်နေဆိုရင်ကိုဘရာကိုတဏှာရာပြောင်းရွှေ့တင်းတဏှာရာမှာသွားရောက်တောင်းဝင်ထမ်းဆောင်အရေးရဲ့အကြောင်းဟဲ့ဖြစ်လာမှာပြောင်းနေပြေးတယ်ဆိုတော့ဗျာဘယ်ကောင်းမလဲဗျာကျန်တဲ့လူတွေလည်းစီမံဆောင်ရွက်ရတာအခက်အခဲတွေဖြစ်ကုန်တာပေါ့နော်အဲ့ဒီလူတွေလည်းရှိပါတယ်တိုင်းပြည်မှာဖြစ်ပေါ်နေတဲ့အခြေအနေကတော့နောက်တစ်ချက်ကတော့ကျွန်တော်တို့ဒီကနေ့ထုတ်ပြန်တဲ့သတင်းတွေမှာတွေ့ရတာကတော့နတ်ဆန်မြို့နယ်အတွင်းမှာလက်နက်ခဲယမ်းများနဲ့အတူတရားခံများကိုပါဖမ်းဆီးရမိတာမျိုးတွေ့ရပါတယ်ဖမ်းဆီးရမိတဲ့သတင်းကိုထုတ်ပြန်ထားပါတယ်ရှမ်းပြည်နယ်တောင်ပိုင်းနန်းဆန်မြို့နယ်အတွင်းတရားမဝင်လက်နက်ခဲယမ်းများကရယာပြည်နယ်နဲ့ကရင်ပြည်နယ်အတွင်းတို့တဲဆောင်ရန်ရှိအကြောင်းအကြမ်းဖက်မှုကိုမလိုလားသည့်ပြည်သူများ၏သတင်းပေးပို့ချက်နှင့်လုံခြုံရေးတပ်ဖွဲ့ဝင်များ၏ပူးပေါင်းစစ်ဆေးဆောင်ရွက်ချက်များကြောင့်2024ခုနှစ်ဇူလိုင်လ12ရက်နေ့အနက်ပိုင်းတွင်နန်းဆန်မြို့နယ်မတ်ကျန်းကျေးရွာအနီးနားရန်ကျေးရွာလမ်းကွဲ၌မတ်ကျန်းကျေးရွာဘက်မှမောင်းနှင်လာသည့်ယင်အမှတ် 2K 7178V9 အနက်ရောက်ယင်အားရက်တန့်စစ်ဆေးရှာဖွေခဲ့ရာ RTSSA အဖွဲ့မှစုမှုအဆင့်ရှိဆိုင်းနုံမိတ်25နှင့်တပ်သားအဆင့်ရှိလူများဖြစ်သည့်ဆိုင်းစုခစုစီရ32နှစ်ဆိုင်းကောင်26နှစ်ဘူဘူဟန်23နှစ်နှင့်ဆိုင်းညွန်လှိုင်26နှစ်တို့5ဦးအား KIA အဖွဲ့မှထုတ်လုပ်သည့် KA40 မမအတွဲ5လက်40မမစုံလဲ6လုံးတွဲ5လက်40မမတစ်လုံးတို့5လက်9.6G 43,965တော့40မမဘုံသည်450လုံးKGA 15ခုလွယ်ကျူး15ကျောင်းလုံးနဲ့အတူဖမ်းဆီးရမိခဲ့တယ် RCSF SSA အဖွဲ့ဝင်တွေလုပ်နေတာเนาะအခုဖမ်းဆီးရမိလိုက်တာပေါ့နော်အစောပိုင်းကဒီအလုပ်ကိုဒီလက်နက်ခေယံတဲယူပို့ဆောင်ရေးအလုပ်ကို PNL လို့အဖွဲ့ကလုပ်တယ်အဲ့ဒီ PNL လို့အဖွဲ့ရဲ့လက်နက်ခေယံတဲဆောင်မှုတွေကိုဖမ်းဆီးလိုက်တယ်အဲ့ဒီမှာ PNL လို့ကတစခန်းထားပြီးတော့အဲရှမ်းပြည်တောင်ပိုင်းမှာအကြမ်းဖက်လုပ်ရက်တွေလုပ်တယ်အခု RCSSA ဖွဲ့ဝင်တွေကအဲ့ဒီအလုပ်ကိုဝင်ပြီးလုပ်တယ်လူယုံမာတွေကအင်မတိအင်မတန်ကိုများလွန်းတယ်ဆိုတော့ဒါကွက်ကွက်ကွန်းကွန်းမြင်ရဒါ PNL သူ့ရဲ့လက်နက်ခဲယံတယ်ဆောင်မှုတွေကိုဖမ်းဆီးလိုက်တော့မှ DKNDF တို့ PDF တို့ကိုအဲရှမ်းပြည်တောင်ပိုင်းစီဆိုင်ဘက်ကိုပေါ့ဗျာခေါ်လာပြီးတော့အဲ့ဒီလိုတိုက်ခိုက်မှုတွေလုပ်တာအခုလည်းနောက် RCSSA ဖွဲ့ဝင်တွေကဝင်ပြီးတော့လုပ်နေပြန်ပြီပေါ့ဗျာနော်တော်ဝင်ရှိသူတွေကဖမ်းဆီးရမိလိုက်ပြီပေါ့ဗျာနော်ဆိုတော့အဲ့ဒီလိုဒီဖြစ်ပေါ်နေတဲ့အခင်းအကျင်းကြီးမှာပေါ့ဗျာမျက်ဖြူဆိုင်လေဆရာကြိုက်လေဒီလိုမျိုးလှုပ်ရှားခြင်းနဲ့ဝိသမလောဘသားတွေကလည်းတစ်ဖွဲ့ပြီးတစ်ဖွဲ့ကိုပေါ်ပေါက်လာနေတဲ့သဘောမျိုးဖြစ်ပါတယ်ဖြစ်စဉ်မှာတရားခံကြား9ဦးနှင့်အတူလက်နက်ငယ်မျိုးစုံ15လက်ကြီးမျိုးစုံ43,965တော့ဘုံသီးမျိုးစုံ450ခုဒီမျိုးစုံ15ခုလွယ်ကျူး15ကျောင်းတို့ကိုတင်ဆက်ရမိခဲ့တယ်။ဖန်တီရမိတရားခံများ၏ထွက်ဆိုချက်အရစိုင်းနုံမိန်မှာ RCSSA ဖွဲ့မှတမဟာ95ခုမှစုမှုအဆင့်ရှိသူဖြစ်ပြီးကျန်တရားခံ4ဦးမှတပ်သားအဆင့်ရှိသူများဖြစ်ကြောင်းဖန်တီရမိလက်နက်ခဲယမ်းများအားဇူလိုင်လ12ရက်နေ့နက်ပိုင်းတွင်နားရန်ကြီးရွာလမ်းကွင်း၌ PNLA နော်အဲဒီမှာပအိုးဖွဲ့နဲ့တွေ့ပြီး PNLA အဖွဲ့ဝင်တထူထံမှလက်ခံရယူ၍ PNLAအဖွဲ့နှင့်ထိစပ်ထားသည့်ကရားပြည်နယ်တွင်းရှိ KMPP KNDF အဖွဲ့များထံသို့၎င်းကရားပြည်နယ်နှင့်ကရင်ပြည်နယ်အစ၌လှုပ်ရှားလျက်ရှိသည့် KNLA အဖွဲ့ထံသို့၎င်းပို့ဆောင်ပေးရန်အတွက်တည်ဆောင်လာခြင်းဖန်ဆီးခံရခြင်းဖြစ်ကြောင်းဖော်ထုတ်သိရှိရပါသည်ဖြစ်စဉ်တွင်ဖန်ဆီးရမိသည့်လက်နက်ခဲယမ်းများမှ KIA လက်နက်ကိုင်အဖွဲ့မှထုတ်လုပ်သည့်လက်နက်ခဲယမ်းများဖြစ်ကြောင်းစစ်ဆေးတွေ့ရှိရပြီးKIA လက်နက်ကိုင်တောင်းကျမ်းသူများအနေဖြင့်နိုင်ငံတော်အစိုးရမှအကြံဖတ်အုပ်စုဖြင့်ကြေညာထားသော PDF အမိခံအကြံဖတ်ဖွဲ့များထံသို့၎င်းအခြားလက်နက်ကိုင်တောင်းကျမ်းသူဖွဲ့များထံသို့၎င်းလက်နက်ခဲယမ်းနှင့်ပေါက်ကွဲရေးပစ္စည်းများအထောက်ပံ့ကူညီခြင်းရောင်းချပေးခြင်းများဆောင်ရွက်လျက်ရှိကြောင်း
တို့တို့ဆောင်ရွက်ခြင်းဖြင့်အကြံဖတ်ဖွင့်များနှင့်လက်နက်ကင်တောင်းကျမ်းသူများမှအစိုးရရန်ရပြပြားစီရန်ကြည်ရွယ်၏နိုင်ငံဝန်ထမ်းများအပါအဝင်ပြည်မဲ့ပြည်သူများအလုံးကြံတပ်ဖြတ်ခြင်းအများပြည်သူပိုင်းလန္ဒရာအဆောက်အဦများအဖောက်ခွဲဖြတ်စီခြင်းများဆောင်ရွက်ရာတွင်အားပေးကူညီလျက်ရှိကြောင်းဖော်ထုတ်တွေ့ရှိရသည်ဖန်စီရမိတရားကံများအားဥရေရတိရောက်စွာရေးယူဆောင်ရွက်နိုင်ရေးဆက်လက်ဆောင်ရွက်တော်မူပြီးကြောင်းအကြံဖတ်လုပ်ငန်းဆောင်ရွက်နေသူများအားပြည်သူတရားလုံးကဝိုင်းဝန်းကာကွယ်တိုက်ပြတ်ကြရန်နှင့်ဆက်ဆက်တရားကံများအားအမြန်ဆုံးဆက်လက်ဖန်စီရမိရေးအတွက်၎င်းတို့ပုံကိုရနေရများလှုပ်ရှားသွားလာနေတိုင်းမူတရင်များရရှိပါကသက်ဆိုင်ရာတို့လူဝဲစွာတရင်ပေးတိုင်ကြားနိုင်ပါကြောင်းတရင်ပေးသူနှင့်ဖန်စီပေးသူများအားထိုက်တန်စွာကျောဝဲရေးစုဝင်များချင်းမြင်ပေးလျက်ရှိကြောင်းနှင့်မြို့ရွာများအများဆုံးအေဂျင့်တည်ငြိမ်ရေးအတွက်ပြည်သူတရလုံးပူးပေါင်းပါဝင်ကြိုးပမ်းဆောင်ရွက်ကြရန်မေတ္တာရက်ခံအပ်ပါကြောင်းသတိပေးထုတ်ပြန်ထားတယ်။ဖန်စီယာမီဒီယာကံနေရဲ့တပ်ပုံတွေလည်းပူးတွဲထုတ်ပြန်ထားပါတယ်။ဒါ RCSS SSA ဆိုတာနိုင်ငံတော်နဲ့နိုင်ငံတော်ဆွေးနွေးငြိမ်းချမ်းရေးအရာဆွေးနွေးနေတဲ့အဖွဲ့ပေါ့ဗျာနော်။အဲ့ဒီအဖွဲ့ဝင်တွေကဒုရုကိုကြိုးစည်းပွားအတွက်မလျော်ကန်တဲ့အလုပ်ကိုပါဝင်လှုပ်ဆောင်လာတာမျိုးပြင်မြင်လာရပါပြီ။အဲဒီလိုအခြေအနေတွေရှိပါတယ်။စိတ်ပြက်ပွရာတွေပေါ့ဗျာနော်။အဲဒီလိုအခြေအနေတွေရှိနေတဲ့အတွက်ကြောင့်ကျွန်တော်တို့တန်းပြီးမှလည်းဒီသူ့ဘူးအကြံဖတ်လှုပ်ရှားမှုကြီးကမပြီးဆုံးနိုင်တဲ့အခြေအနေမျိုးရှိတယ်ပေါ့နော်။နောက်ထပ်ကျွန်တော်တို့ဒီနေ့ဒီချိန်မှာရေဘေးပြဿနာလည်းရှိပါတယ်ရေဘေးပြဿနာနဲ့ပတ်သက်လို့လည်းမြေကြီးနားမြို့မှာရေဘေးစတင်ဖြစ်ပေါ်ပြီးကြတဲ့ကောအဲဒီကဆင်းလာမဲ့ရေနဲ့တခြားသောမြို့နယ်တွေမှာအေရော်ဒီမြေကြောင်းတစ်ချောင်းမှာတခြားမြေတွေမှာပေါ့ဗျာနော်ရေဘေးပြဿနာတွေပေါ်ပေါက်လာမဲ့ဒါလေးကိုလည်းကျွန်တော်အကျိုးဆွေးနွေးတင်ပြခဲ့ပူပါတယ်ဗျာခုလည်းရေဘေးတွေကတိုက်ဆိုသလိုဖြစ်ပေါ်နေပါတယ်သကိုင်းတိုင်းဒေတာကြီးအတွင်းပေါ့ဆင်းတွင်းမြေရေဒီခန္ဒီမြို့နယ်မော်လိုက်မြို့နယ်အတွင်းရက်ကွက်ကြေးရွာများအတွင်းမြေကြီးဝင်ရောက်မှုများဖြစ်ပေါ်လျက်ရှိသဖြင့်ရေဘေးတင်ပြည်သူများကိုတာဝန်ရှိသူများကကူညီကယ်ဆယ်ရေးလုပ်ငန်းများဆောင်ရွက်ပေးနေရတယ်။ဒီကနေ့မှဆိုရင်တော့နယ်မြေခံတပ်မတော်သားတွေနဲ့ဌာနဆိုင်ရာတာဝန်ရှိသူများကမော်လိုက်မြို့နယ်ညောင်ဝန်းဖရာကိုညောင်မင်သာဘုန်းကြီးကျောင်းမှဘုန်းကြီးကျောင်းအာဂဇာခမ်းမှဟောင်းလို့ကရေဘေးတင်ပြည်သူတွေကိုစောင့်ရှောက်ထားပြီးတော့စားတောက်ဖွဲရတွေရေတန်းတွေဒီလိုထောက်ပံ့ဆောင်ရွက်ပေးနေရပါတယ်။ဒီဒေသခံပြည်သူတွေဒေသခံပြည်သူတွေကိုရှေးပြောင်းပေးနေရတာမျိုးရှိသလိုနောက်ထပ်ဒီရေကြီးမှုနဲ့တူပါလာတဲ့နှုံနေသေးတဲ့အမိုက်တရိုက်တွေဒါတွေကိုလည်းရှင်းလင်းဖယ်ရှားတဲ့သူပေါင်းတန့်ရှင်းရေးလုပ်ငန်းတွေကိုလည်းဆောင်ရွက်နေကြရတာရှိပါတယ်။တခြားသောမြို့နယ်တွေကျွန်တော်တို့ဟိုးအေရဝတီမြို့ဝကြီးပေါ်ရနော်။အေရဝတီမြို့ဝကိုရောက်လို့ချင်းကျွန်တော်တို့ကရေဓာရက်နဲ့ဒီမြောပြည်မြောက်ပိုင်းကနေဆင်းလာတဲ့ရေနဲ့သွားပြီးတော့အဲ့မှာစုံတဲ့အခါကျရင်ကျွန်တော်တို့အေရဝတီတိုင်းကမြို့နယ်တွေကပြန်ပြီးတော့ရေဘေးပြဿနာတွေကြုံရမယ်ဒါတွေကိုလည်းကြိုတင်သိရှိကြပါမူလေးဝတ္တနဲ့ဇရဗေဒညွှန်ကြားမှုဥဒိကနာကထုတ်ပြန်တဲ့သတင်းတွေကိုအဆက်မပြတ်စောင့်ကြည့်ပြီးတော့မိမိတို့ကြိုတင်ရွှေပြောင်းတင်တာမဆုံးရှုံးတင်တာမဆုံးရှုံးအောင်တကြီးရွယ်ဦးလေးကလေးတငယ်လေးမထိခိုက်အောင်ကြိုတင်ပြည့်စုံဆောင်ရွက်ကြဖို့ကိုလည်းရေဘေးနဲ့ပတ်သက်လို့တတိပေးလိုပါတယ်ဗျာဒီမှာနိုင်ငံလူနိုင်ငံသားများအားလုံးကိုထိတ်မြှောက်ကြမ်းမှချမ်းသာကြပါစေ။ကောင်းကျိုးလိုရာဆန္ဒများလည်းပြေဝကြပါစေ။အားလုံးကိုကျေးဇူးတင်ပါတယ်။